တို့ကချက်မှတ်လို့ပြောပြရမှာပေါ့သားသမီးရရှိဖို့ခက်ခဲနေတဲ့အိမ်နောက်တွေအတွက်တရုတ်နိုင်ငံနဲ့စင်ကာပူနိုင်ငံတို့ကဉာဏ်ပညာအသစ်တွေနဲ့ကူတာပေးမဲ့စင်တာအသစ်တစ်ခုကိုရန်ကုန်ဗဟိုအမျိုးသမီးစင်ယုံကြီးမှာဖွင့်လှစ်လိုက်ပြီးဖြစ်ပါတယ် Fertility Center လို့အမည်ပေးထားတဲ့ဒီစင်တာအသစ်ကိုဖေဖော်ဝါရီလ9ရက်နေ့ကစတင်ဖွင့်လှစ်လိုက်တာဖြစ်ပြီးနောက်နှစ်လအကြာမှာစတင်ကူတာနိုင်မှာဖြစ်ပါတယ်အခုလိုဖွင့်လှစ်ခဲ့တာနဲ့ပတ်သက်ပြီးရန်ကုန်ဗဟိုအမျိုးသမီးစင်ယုံကြီးရဲ့စင်ယုံအုပ်ကြီးဒေါ်ပပကအခုလိုပြောပါတယ် Fertility Center ကတော့တန်မှန်ပေါ့နော်ဥမာလို့ပြီးလို့ဒီရှင်ပြောရမယ်ဆိုရင်သားသမီးရရှိဖို့ခက်ခဲရှိနေတဲ့ဇုံရဲတွေကိုသားသမီးရရှိဖို့ညီလာအားလုံးနဲ့ပေါ့နော်စေတောက်တာတွေနော်စေကူတာတွေကြိုးစားပြီးတော့မှနောက်ဆုံးမှမရနိုင်ဘူးဆိုရင်တော့ဒီစင်တာမှာလာရောက်ပြီးတော့ပေါ့နော်သားသမီးရရှိဖို့အတွက်ဆောင်ရွက်ပေးတဲ့စင်တာတစ်ခုပဲဖြစ်ပါတယ်။သားသမီးရရှိပြီးတဲ့ဇုံတွဲတွေသားသမီးရရှိအောင်အတွက် infertility clinic ဆိုပြီးတော့အပ္ပနာဌာနမှာဖွင့်လှစ်ပြီးတော့ကုသပေးခဲ့တာရှိပါတယ်။အဲမှာတော့ဆရာဝန်တွေကဖြစ်ရတဲ့အကြောင်းကိုရှာဖွေတာတွေရှိတယ်။ရှာဖွေပြီးတော့ဒီဖြစ်တဲ့အကြောင်းရင်းတွေမှာမူတည်ပြီးတော့စေဝါနဲ့ကုသပေးခဲ့တာရှိခဲ့ပါတယ်။စေဝါနဲ့ကုသလို့ပေါ့နော်။အောင်မြင်သေးတဲ့လူတွေကိုတော့ဒီမှာဟိုမျိုးသားရဲ့ပေါ့နော်။သူ့ကိုထည့်ပြီးတော့သာသမီရအောင်လုပ်ပေးတဲ့စနစ်ကိုကျင့်သုံးတော့မှာဖြစ်ပါတယ်။သားသမီးရရှိဖို့ခက်ခဲနေသူတွေဟာဥဆုံးအနေနဲ့ဗဟိုအမျိုးသမီးစင်ယုံကြီးမှာရှစ်နှစ်ပြီးသားဖြစ်တဲ့ကလေးရဖို့စစ်ဆေးပေးနေတဲ့စင်တာမှာစစ်ဆေးပြီးမှအခုဖွင့်လှစ်လိုက်တဲ့စင်တာအသစ်မှာဓာတ်ရိုက်ကုသနိုင်မှာဖြစ်ပါတယ်။သားသမီးမရနိုင်တဲ့သူတွေအတွက်ပြုလုပ်ပေးသွားမယ့်နည်းလမ်းတွေဉာဏ်ပညာတွေနဲ့ပတ်သက်ပြီးဗဟိုအမျိုးသမီးစင်ယုံကတာဝန်ရှိသူတို့ကအခုလိုပြောပါတယ်။အဲ့ဒီစင်တာမှာသူတို့တွေတရားဇုံရဲ့မကြောက်သားသမီးရဖို့ခက်တာလေအမျိုးသားအမျိုးသမီးရဖို့ကျမတို့ကရှာဖွေပေးပါမယ်။ရှာဖွေပေးပြီးတော့လိုအပ်တဲ့ကုသမှုတွေကိုပေးပါဗျာ။အရန်ကိုခက်ခဲပြီးတော့ဘယ်လိုအခြားဘယ်လိုတောက်ဆေးထိုးစင်းနဲ့မရတဲ့သူတွေကြောင့်ကျမတို့က IVF လို့ခေါ်တယ်ပေါ့နော်။ Family Tree အားလို့အဲ့လိုလုပ်ပေးပါ။အခုလောလောဆယ်မှာတော့အဲ့ဒါမစနိုင်ဘူး။လောဆယ်ဆမှာတော့ IUI ကိုခေါ်တယ်။အမျိုးသားတုပ်ကိုပေါ့နော်။တေချာစီစဉ်စီမံပြီးတော့မှကျမတို့ကဆေးရည်ပိုင်းနဲ့စီမံပြုပြင်ပြီးတော့မှကျမတို့အမျိုးသမီးရဲ့လမ်းကြောင်းလေးကိုထည့်တယ်။အမြဲတမ်းစပြီးတော့ဖွင့်ပါမင်းကလေးကြောင့်လည်းဖြစ်တယ်ယောက်ျားလေးကြောင့်လည်းဖြစ်တယ်နှစ်ယောက်စလုံးကြောင့်လည်းဖြစ်တာရှိတယ်ခါလေးကြလည်းအကြောင်းဆောင်လို့မရဘဲနဲ့ဖြစ်တယ်ဒါဆိုရှိတယ်အဲသူတို့မှာသူတို့အခက်ခဲနေပေါ့ဒါတာသမီးမရအောင်ဆိုတော့သူတို့ကိုစိတ်ရစိတ်ရတယ်အဲ့ဒါကြီးဆက်မလုပ်တော့တာသမီးမှာပဲတည်တာလေမဆောင်ဘူးဟုတ်ပြီဒီယောက်ျားဒီအဆောင်တက်မှာတရုတ်နိုင်ငံနဲ့စင်ကာပူနိုင်ငံတို့မှာနည်းပညာတွေတွားရောက်သင်ယူထားတဲ့ဆရာဝန်နှစ်ဦးကအဓိကကူတာပေးသွားမှာဖြစ်ပါတယ် Fertility Center ကိုအစိုးရအနေနဲ့ပထမဦးဆုံးအကြိမ်ဖွင့်လှစ်လိုက်တာဖြစ်ပြီးအဆောက်အဦးကိုစင်ကာပူနိုင်ငံကနည်းပညာအကူအညီနဲ့ဆောက်လုပ်တာဖြစ်ကသုံးထပ်အဆောက်အဦးဖြစ်ပါတယ်သားသမီးရရှိဖို့ခက်ခဲနေသူတွေအတွက်ဒီစင်တာမှာကုသပါကကုန်ကျစရိတ်အနေနဲ့တာမန်ထက်ပိုမိုတက်တာနိုင်တယ်လို့ရန်ကုန်ဗဟိုအမျိုးသမီးစင်ယုံကြီးရဲ့စင်ယုံအုပ်ကြီးကပြောပါတယ်